ခုနောက်ပိုင်းဒီသင်ကြားကြတာက memory stick ကို format ချရဲဆိုတာကျွန်တော်ဘာလို့ပြောခြင်းလို့လုံဆိုတော့အဲဒီဒီ memory computer ကိုပေါ့နော် computer ကိုဟို memory speed ကိုတိုးအောင်ပေါ့နော်ဒီဒီ stick တွေနေ memory stick တွေနော်ဘယ်လိုသုံးချမလဲဆိုတာကိုကျွန်တော်ပြောပြပေးမယ်အဲဒီတော့ဒီ piece တဲ့ online မယ် automatically piece တဲ့ပေါ့ right click နှိပ်လိုက်မယ် property လောက်လိုက်မယ်နော်အဲဒီမှာဘာလေးတွေ့လာရောဆိုတော့အဲဒီမှာ ready boot ဆိုတာလေးတွေ့လာတယ် ဟုတ်ပြီ validation ရတော့ very boost ဆိုတာတူလာဒီမှာပုံမှန် header ကိုတစ်ချက်ကြည့်လိုက်ပြီးတော့ any property ကြီးလိုက်အဲ့ပါလားမပါဘူး security previous version code customer sharing hardware to general ဒါပဲပါတယ်ဟုတ်ပြီနော် strict တွေကို right click node လေးပြီးတော့ property နှိပ်မှသာလင်းဘာပါလာတာရော very boost ဆိုတာပါပါတယ်ဟုတ်ပြီနော် ready boost ဆိုပါလေချက်ကြည့်အောင်သူတွေဝင်လိုက်မယ်နော် အော်ဝင်ရဲကမှာ speed up your system by utilizing the available space on this drive ဟုတ်ပြီနော်အဲ့ဒီမှာအဲရှိတဲ့ဒီမှာဒီ memory ကိုပေါ့နော်ဒီ stick ကို memory cage တို့အသုံးပြုဖို့ဟုတ်ပြီနော် memory cage တို့အသုံးပြုဖို့ဒီမှာဟွာဖြစ်လိုက်တာအဲ့မှာသူအဲ space to resource for system speed the system speed ด้วย the speed ေယူထားရတာပေါ့နော်အဲ့တော့ window ကနေပြီးတော့ဒီလောက်တော့ဒီ3600 map ပေါ့နော်3600 map ဆိုရင်တို့ memory ခြောင်းနဲ့ပြောရင်3 kit လောက်တော့ရှိတာပဲပေါ့နော်အဲအဲ့ဒါကိုဒီသူ့ရဲ့ performance အတွက် optimal performance အတွက်အသုံးပြုမယ်တဲ့ဟုတ်ပြီနော်အဲ့မှာ Okay use this cute this device ကိုရွေးလာရွေးပြီးတော့ apply နေဟုတ်ပြီเนาะ apply နေပြီးရင်တော့ဘာလို့မလုပ် OK ကိုနှိပ်လိုက်မယ်ဟောအဲ့ဒါဆိုရင်အဲဒီ state state ထဲဝင်လာနေเนาะ state ထဲဝင်ဘာမှမမြင်ရပါတော့ဘာမှတော့ရှိမှာမဟုတ်ဘာမှတူဒီဘာဖြစ်သွားရေတော့ဟို ready boot ဆိုပြီးတော့ဒီမှာဖြစ်သွားတယ်ဟုတ်ပြီเนาะ3,800မှတ်သူတဲဟိုသွားကြိလိုက်မယ်ဆိုရင်အဲဘာရတာမှမရှိသေးပဲနေအနီရောင်ကြီးပြနေနေမယ်ဟုတ်ပြီเนาะနေရောင်ကြီးပြနေနေမယ် သာဒီဘာအနေနဲ့သုံးထားတာတော့တို့က stick ကို memory အနေနဲ့သုံးထားတာဟုတ်ပြီနော်ကဲကေများဒီ stick ကို stick တိုင်းပဲပြန်သုံးမယ်ဒီ memory အနေနဲ့မသုံးညီမှုဆိုရင်ဒီဘော်ဒါအဲ့ဒီ clip နေ property property မှာ ready boost မှာ do know you this device ကိုရွေးလာရွေးပြီးတော့ apply ဟုတ်ပြီနော် apply โอเคပြန်လုပ်လိုက်ဟောဒီမှာ stick ဒီ state အတိုင်းပဲဖြစ်သွားတယ်ခင်ဗျားလည်းအညီရဲ့ရောပြသေးလားမပြတော့โอเคနော်အဲဆိုရင်ဒီ memory stick ကို Windows က memory okay, န no? ေနဲ့သုံးဖို့လုပ်ချင်နေဆိုရင်လုဒတ်သွားပြီဘယ်လိုလုပ်ရမလဲ right click နေ property ကနေအဲဒီ ready boost မှာ utilized byte ကိုထားပေးလိုက်ဒီမှာထားပေး memory ပမာဏကိုဒီမှာအတိုးလျှော့လုပ်လို့ရတယ်โอเคနော်